Adanda kita lo masa tabano dewa hari itu ikikan segawala barang-bara sadali tatama danda leze diri sire tuaro myalagam kita sa negeri ngada sire sambe myalagam loma sa kana kuma sire muenye myalagam Baba to era re kong long ko dewa nadega ikikan takuzi Seka wala parambara seja wala asensen to yaudi tang ang harindu sang yu twaja le kong bi de Bya Shin Pirai Nibbaanပြုတော်မူပြီးတဲ့အခါကျွမ်းကျမ်းနေတဲ့ပါရိရိကအဲ့ဒီထူပါရဟဆိုတဲ့ဓာတ်တော်များကိုကမယညာစัจ java လာအဆက်ဆက်သူတဲ့ပြိဿကြီးနတ်တွေကလက်ဆင့်ကမ်းပြီးတော့မလုပ်သွားကြလဲသိရင်သွားကြတယ်ကာမပရိနိဗ္ဗာန်သုတ်နိဂုံးမှာဒီပါဠိတော်ရှိနေသောတော်လည်းအထကရာကတော့အဲ့ဒါပြောတယ်ဒီစာရန်ကိုတဲ့သီရိလင်္ကာနိုင်ငံစတုဒ္ဓသင်္ဃာယနာတင်တဲ့အချိန်ကြတော့မှသီဝစတော်များကအဲ့ဒါဘုရားကိုကြည်ညိုလွန်းလို့ရေးထားပြခဲ့တာဆိုပြီးတော့ဒီလိုလေးမှားတယ်ဒါကအထကရာသို့တော်လည်းပဲကြည်နူးစရာတော့တော်ကောင်းတယ်သတ္တလီသသမဒန္တာသွားတော်ပေါင်းကလည်း40တိတိကေသာနဂရငါသာရှိတဲ့ဆံပင်တွေပြီးတော့လောမမွေးညင်တွေဓာတုရောဓာတ်တော်တွေအဲ့ဒါတွေအကုန်လုံးကိုဒေဝနတ်တွေကစက်ကဝါလပရံပရာစัจ java လာအဆက်ဆက်သို့ရောက်သည့်တိုင်အောင်ပြိဿရဲ့ဘယ်တိုင်အောင်လဲစက်ကဝါလပရံပရာစัจ java လာတစ်ခုမှတစ်ခုစัจ java လာတစ်ခုမှတစ်ခုသို့ရောက်သည့်တိုင်အောင်ဟရိန်သူဆောင်၍သွားကြလေကုန်ပြီလို့ပောရဏစရိယရှိကသံဃာယနာတင်တော်မူကြတဲ့ဆရာသခင်ရှင်သူမြတ်တို့သည်ဧဝံဤသောဘောစရိဘောဇံဒီကောင်းစာမသွေမိတ်ဆိုတော်မူခဲ့ကြလေကုန်သတည်းအိန္ဒိယပြည်မှာအဲ့ဒီအစဉ်လာဟာရှေ့ကအလွန်အားကောင်းတယ်မဟာတမဂန္ဒီတို့ဂျဝဟလာနေရူတို့သူ့ရဲ့သမီးဖြစ်တဲ့အိန္ဒိရာဂန္ဒီတို့ကွယ်လွန်ကြတဲ့အခါအယိုးကိုပြဖြစ်အောင်လုပ်ပြီးတော့လေမြန်နဲ့ပယ်သွားပြီးတော့မှဟိုးဟိမွန်တာမှာသွားကျဲတယ်အဲ့ဒါကိုမေးကြည့်တော့ဘာဖြစ်လို့ဟိမွန်တာသွားကျဲတယ်လဲလို့ဆိုဟိမွန်တာတောင်ကြီးဟာသူတော်ကောင်းတွေနေတဲ့တောင်ကြီးနတ်များလည်းပဲနေတယ်ဘုန်းကြီးတို့ပါဠိပိဋကတွေမှာနတ်တွေနေတဲ့အကြောင်းအထူးသဖြင့်ဟိမဝတ္တသုတ်တံဆိုသိပြီးတော့တင်ရှားတယ်ဟိမဝတ္တဟလာနတ်မင်းကြီးတွေအဲ့ဒီမှာနေကြတာဘုရားပိစိကဗုဒ္ဓရဟန္တာတွေလည်းပြောကြတာဆိုတော့သူတော်ကောင်းနေတဲ့နေရာအိန္ဒိယပြည်တဲ့ကိုစီးဆင်းလာတဲ့မြစ်တကမြစ်အိန္ဒိယပြည်တင်မဟုတ်ပါဘူးမြောက်ဘက်တရုတ်ပြည်တဲ့စီးသွားတဲ့မြစ်တွေဘုန်းကြီးတို့အရှိတောင်ဘက်ကိုဗမာနိုင်ငံဘက်ကိုစီးလာတဲ့မြစ်တွေဟိုအနောက်ဘက်အိန္ဒိယ ocean အိန္ဒိယပင်လယ်ကြီးဘက်ကိုစီးသွားတဲ့မြစ်တွေအကုန်လုံးဟာဘယ်ကနေစစီးတယ်လဲဆိုပရိသတ်ကြီးဟိမွန်တာကစစီးတာဟိမောဒတောင်ပေါ်ကရေတွေကတဖြည်းဖြည်းနဲ့မြစ်ကလေးတွေပြစ်ပြီးတော့ပေါင်းပြီးတော့စီးချလာတဲ့မြစ်ကြီးတွေပြစ်ခင်ငါတို့ယမုနာတို့ပြစ်ပြီးတော့မှအဲဒီမြစ်ကြီးတွေကနေပြီးတော့မှဘယ်ရောက်သွားတယ်လဲပင်လယ်ထဲဝင်ကြတာပင်လယ်ထဲကရေတွေကမှပင်လယ်ထဲကမှတဖြည်းဖြည်းနေရာကြီးကျတော့အခိုးတွေဖြည့်ပြီးတော့ကောင်းကင်တို့တက်ကြကောင်းကင်မှာခိုးတွေပြစ်တက်ပြီးတော့အဲဒီကောင်းကင်ကရေခိုးတွေကဘယ်ရောက်လဲဟိမောနာကြအေးတနဲ့တွေ့ပြီးတော့ရေပြစ်ပြီးတော့ပြန်ရွာကြဆိုတော့ပရိသတ်ကြီးဘယ်လိုသဘောပေါက်ဖို့ကောင်းတယ်လဲလို့ဆိုတော့ဒီအယိုးပြတွေဟာဟိမွန်တာကိုသွားကျဲလိုက်ခြင်းဖြင့်မြစ်အဆင့်ဆင့်ကိုဖြတ်သန်းပြီးတော့စီးသွားမယ်ပြီးတော့ပင်လယ်ထဲရောက်သွားမယ်ပင်လယ်ကနေပြီးတော့ရေခိုးရင်ခွေပြေးပြီးတော့ဘယ်ရောက်မလဲကောင်းငင်ပြန်တက်သွားအောင်မယ်သူတို့ရဲ့အိန္ဒိယပြည်ရဲ့အယူဆကတော့အဓိပ္ပာယ်တစ်မျိုးပါတို့ကလည်းပဲဘုန်းကြီးကကျေနပ်မိတာကတို့များရဲ့ဆိုတော်ကြီးကလည်းပဲအယိုးပြအေယာဝတီလေးမျောရမယ်ဆိုတာဟာမြေကြီးမှာစေရီလေးတဆူတဲ့တည်ထားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီစေရီရှိတဲ့နေရာကိုလာနိုင်ရောက်နိုင်တဲ့ပုဂ္ဂိုလ်ပဲပြိဿရေဖူးလို့ရမှာနော်ပြီးတော့အဲ့ဒီစေရီကလည်းပျောက်ကွယ်ပြည့်စည်ပြီးတော့သွားနိုင်သေးတယ်သူလည်းသင်္ခါရသဘာဝအေယာဝတီတဲ့မျောချအေယာဝတီကရေတွေကစီးပြီးတော့တာရီတိကဓာတ်တော်ပြာတွေကိုပြိဿရေပင်လယ်ထဲရောက်အောင်တည်သွားမယ်အေယာဝတီကပင်လယ်ထဲကျတော့မှရေတွေကခိုးပြေးကောင်းငင်တဲပြီးတော့ဘယ်သွားအောင်မလဲဟိမွန်တာကိုသွားအောင်မယ်ဟိမွန်တာကနေမြစ်ထဲကနေပြန်စီးပြီးတော့ပင်လယ်ထဲသွားအောင်မယ်ဆိုတော့ခုနကသီရိလင်္ကာကဆိုတော့ဘုရားကြီးဗျာဘ
ဘုရားရှင်ကိုလိုမြတ်ရဲ့ရုပ်ခန္ဓာကကျွန့်ကြံတဲ့ဓာတ်တော်မွေးတော်ဆံတော်သွားတော်တွေကိုနတ်တွေဟာဘာဖြစ်လဲစัจ java လာအဆက်ကိုသေသွားကြတယ်လို့ဒီလိုမိန့်ကြတယ်ဒါပြီးဖို့ဆရာတော်ကြီးများကဒီကနေ့ဘုန်းကြီးတို့ဆိုတော့ဘုရားကြီးကတော့စီမံထားခဲ့တယ်ငါရဲ့အယုဒ္ဓကိုနတ်တွေကပဲသဲမသဲအေယာရီမြစ်တဲ့ကိုပြောလိုက်ခြင်းဖြင့်ဒီသဘာဝယန္တိဥဒုကနေပြီးတော့စัจ java လာနှံ့အောင်ကဘာမြေကြီးနှံ့အောင်ဘာဖြစ်လဲအပြန်အလှန်သေသွားလိမ့်မယ်လို့ဒီအိဗယ်ကိုဘုန်းကြီးကတော့သိကျင့်납သွားတာဒါကြောင့်အေယာဝတီမြစ်တဲ့မျောဘယ်သွားမလဲပင်လေရောက်တယ်ပင်လေကနေပြီးတော့ဘယ်တက်အောင်မလဲကောင်းရင်တက်အောင်မယ်ပြီးတော့ဘယ်ကြွအောင်မလဲဆိုတော့ကြီးကဟိမွန်တာကြွအောင်မယ်ပြီးတော့အေယာဝတီကနေပြန်ဆင်းပြီးတော့ဒီစကိုင်းတောင်ကြီးကနေပတ်ပြီးတော့ဟေးစကိုင်းကဦးစင်းနေကိုယ်နေကောင်းနေကြလို့ဆုံးမပြီးတော့ကလည်းဆက်သွားအောင်မယ်သူကဒီလိုမဟုတ်လားတာရတိကတထမင်းတို့နှစ်သာရရှိတာတွေအထုတ်ကြမယ်မြစ်ထဲကနေပြတ်သွားတယ်ကပြောသွားအောင်ပါဘုန်းကြီးဒီလိုပဲတင်တာပဲပြီးတော့ဗါလဲလေဗဒနံအနုယုံစာဗဒနာအနုယုံစာအဓိပ္ပာယ်ကဗါလဲဗဒနာလုပ်ငန်းကိုအထုတ်ကြဩဝါဒနှစ်ခုပြောသွားတယ်မဟုတ်လားအဲ့ဒီလိုပေါ့ဗျာကောင်းငင်ကနေပြန်ပြီးတော့ကြွသွားတဲ့အခါမှာလည်းပဲအကယ်၍စကိုင်းတောင်ဘက်ကဖြတ်သွားရင်ပြောသွားမယ်လို့ဘုန်းကြီးတို့ဒီလိုပဲတင်တာပဲတာရတိကရထဟေးနှစ်သာရရှိတာတွေအထုတ်ကြကွယ်ပြီးတော့ဗဒနာအနုယုံစာယဟန်တော်များရဲ့ဗဒနာအလုပ်ကိုအထုတ်ကြဒီလိုပဲပြောသွားမှာပါအပြန်အလှန်ဒီလိုလဲနေမှာဘုန်းကြီးတို့ဒီလိုယုံကြည်တာဒီတော့ဒီကိုဆိုတော်ကြီးများရဲ့စာကဘုန်းကြီးတို့ဆိုတော်ဘုရားကြီးစီမံခြင်းနဲ့တစ်ချက်တည်းဖြစ်သတ္တလိသသမတန္တကိသလောမသတ္တပသောဒေဝဟရိန္တုဧကေကံဇကဝါလပရံပရာဘဂဝတောဘုရားရှင်ကိုယ်တော်မြတ်ရဲ့သတ္တလိသသမ40တိတိရှိကြကုန်သောဒန္တာသသွားတော်တို့၎င်းသွားတော်ကဘယ်လောက်လဲ40တိတိသတ္တလိသသမ40တိတိတချို့တတက်တွေဘာတွေပေါက်ပြီးတော့ပိုနေတာရှိတယ်တချို့များတော့လည်းပဲကျိုးပဲ့ပြီးတော့ရော့နေတာရှိတယ်သတ္တလိသသမဘုရားက40တိတိကေသလောမသတ္တဗသောလုံးစုံကိုသောသံမေမွေးခြင်းနဲ့အဲ့ဒီဓာတ်တော်မူတော်တွေကိုစေကဝါလပရံပရစัจ java လာအဆက်ကိုဂွင်းစမိသွားသည့်တိုင်အောင်ဒေဝနတ်မြမတွေကဧကေကံတစ်ခုစီဟရိန္တုကောက်စာမသွေသဲဆောင်တော်မူကြလေကောင်းတည်းသေသဗ္ဗံသူရကောင်းသောဘုံတော်6ပါးသင်္ကေဘုရားရှင်ကိုယ်တော်မြတ်ကမိမိရဲ့ခန္ဓာကိုယ်နဲ့ပတ်သက်လို့စီမံချက်တွေကိုရှင်အာနန္ဒာအမိန့်တော်မူခဲ့သလိုပါပဲဘုန်းကြီးတို့ယေရှုရှင်ဆိုတော်ဘုရားကြီးကလည်းပဲမိန့်မှာတော်မူချက်ပရိသတ်ကြီးရဲ့ခုနပြောထားတာဘယ်နှချက်ပါလဲ13ချက်တဲ့နံပါတ်10မှာဒါယကာဒေကမများအလိုလျောက်လှူသောဝတ္ထုဖြင့်မိသိဉ္ဇို၍အကမ္ပိယဝတ္ထုပို့ခဲ့သောပိဋကကျောင်းဆောင်ဆောက်၍ရွှေဟင်းသာဆရာတော်ဤပိဋကစာအုပ်များရေးသားရိပ်နှိပ်ပြီးသောစာအုပ်များလက်ရည်စာမှုများမှတ်စုမှတ်ရများထွေထွေများကိုအကုန်လုံးပိဋကစာကြည့်တဲ့မှာမလုပ်ထားမလဲစနစ်တကျသိမ့်ထားဒီလိုမဟုတ်လားအာနန္ဒจิตအာနန္ဒမယငါဘုရားရှင်ကိုရောမြတ်ကြီးသည်ဓမ္မောဇဓမ္မကို၎င်းဝိနယောဇဝိနယကို၎င်းဒေတိတော်ပညာတော်ဟောကြားပြီးပြီပညာပြီးပြီရှင်သာအာနန္ဒငါဘုရားကိုရောမြတ်ကဓမ္မနဲ့ဝိနယကိုဟောတာပြီးပြီတဲ့။ဘာနဲ့ဘာကိုဓမ္မနဲ့ဝိနယဓမ္မဆိုတဲ့အထဲမှာအဘိဓမ္မာကိုလည်းထည့်ထားနော်။ဝိနယဆိုတာကတော့စိတ်ကံနဲ့ discipline နဲ့ဓမ္မဆိုတာကတော့လူသားတိုင်းကျင့်ကောင်းတဲ့ဘဝကျင့်စဉ်တစ်မျိုးပဲအဘိဓမ္မာဆိုတာကတော့လူရဲ့သဘာဝကိုပြောပြအဲ့ဒီဓမ္မဝိနည်းကိုငါဘုရားသည်ဟောပြီးပြီပညာပြီးပြီဘုရားဟောတာပညာတာဘယ်နှစ်နှစ်လဲ45နှစ်ဘောဝအာနန္ဒမယယောဝအာနန္ဒမယဓမ္မောဇဝိနယောဇဒေတိတော်ပညာတော်จิตအာနန္ဒငါမြတ်ကိုရောမြတ်ဓမ္မဝိနည်းကိုဟောတာပြီးပြီပညာပြီးပြီသောတော်ဓမ္မနဲ့ဝိနယသည်မမေစေနာငါဘုရားလွန်သွားတဲ့အခါမှာတုံမာကံသင်တို့ရဲ့သတ္ထာဘဝိတ္တိဆရာဖြစ်နေနေရလိမ့်မယ်ခြေရအနန္တငါဘုရားဓမ္မဝိနယကိုဟောတာပြီးပြီပညာပြီးပြီငါဘုရားဟောတာပညာတဲ့ဓမ္မဝိနယငါဘုရားကွယ်ပြီးတဲ့နောက်မှာဘာဖြစ်မလဲသင်တို့ဤဆရာဖြစ်နေလိမ့်မယ်အဲ့ဒါကြောင့်ဒီဓမ္မဝိနယကိုဘုန်းကြီးတို့ဘာလုပ်ထားရမလဲသိမ့်ထား
ဟုတ်လားဩဘုန်းကြီးတို့ဆိုဘုရားကြီးဒီတိုင်းမှားတာဒီတိုင်းမှားတာငါကိုယ်တော်မြတ်သည်တဲ့တပည့်တက္ကတက္ကမများရောဆရာတော်သံဃာတော်များရောကျောင်းတက္ကကျောင်းမတွေရောနိုင်ငံတော်ဆိုရကိုရောဘာပြောသွားသလဲငါနှစ်ပေါင်းယဟန်ဖြစ်ပြီးကစပြီးတော့80နဲ့ဘယ်နှစ်လဲ83နှစ်တို့တိုင်တိုင်ဓမ္မမျိုးစုံကိုလည်းဟောထားပြီးပြီရေးထားပြီးပြီအဘိဓမ္မမျိုးစုံကိုလည်းပဲဟောထားပြီးပြီရေးထားပြီးပြီဝိနည်းဆိုတဲ့စည်းကမ်းတွေကိုလည်းပဲဟောထားပြီးပြီရေးထားပြီးပြီဒီလိုပဲမဟုတ်လားကျင့်ဤကြံဤဆိုတဲ့ဗဒနာလုပ်ငန်းတွေကိုလည်းဟောထားပြီးပြီရေးထားပြီးပြီဒီလိုမဟုတ်လားခုကွယ်သွားပြီးပြီဆိုတဲ့အခါမှာတို့ဆရာမရှိတော်ဘူးလို့မမှတ်နဲ့တဲ့ဆိုတော့ဘုရားကြီးပြုစုသွားတဲ့ဒီဓမ္မဝိနည်းကျမ်းစာတွေကဘုန်းကြီးတို့လောကကြီးအတွက်တိုင်းပြည်အတွက်ဘာဖြစ်နေရမလဲဆရာဖြစ်နေနေရလိမ့်မယ်တဲ့ရှင်အာနန္ဒာကိုမြတ်စွာဘုရားမိန့်တော်မူသည့်တိုင်းဒီကနေ့အလုံးကိုမိန့်သွားတာတင်ပေါင်း80ကျော်ကျော်အထုတ်ခဲ့တဲ့ဓမ္မဝိနည်းတွေကိုจิตသားတို့တွေတပိတကာဓမ္မတွေအလုံးမလုပ်ကြလဲပိဋကတိုက်ထဲမှာသိမ့်ထားအဲ့ဒါရွှေဟင်းသာဆရာတော်ကြီးပဲတို့မှာဆရာရှိနေသေးတယ်လို့ပြိဿကြီးဒီတက်မှတ်ပြီးတော့ဆရာတော်ဘုရားကြီးပြုစုတဲ့ဓမ္မဝိနည်းတွေကိုဆက်လက်ပြီးတော့ဒါပူဇော်ကြရမှာဆရာအဖြစ်နဲ့ဘုန်းကြီးတို့အားကိုးနေကြရမှာဆရာဆုံးမတွေကိုလိုက်နာကျင့်သုံးပြီးတော့နေကြရမှာနော်အရှင်အာနန္ဒာအမြတ်စွာဘုရားမိန့်ပြီးအတိုင်းဒီကနေ့ဒီအချက်ကဒါကိုပြောသွားတာဖြစ်ပါတယ်ကျွေးလာဆရာတော်ဒီ၄နှစ်တပါးစာရွက်ငယ်ဖြင့်တော်လေးရေးသားမှတ်သားလေးရှိသည်ဖြစ်၍ဆရာတော်နေသောအကြောင်းရှိစပွဲပြီးတို့တိတ္တဆက်ပြီးတို့နဲ့တူးရှိသည်မဲ့စာရန်တို့ကိုမပြောင်းမပြင်းအောင်စူဆောင်းသိသိပြီးပိဋကတိုက်နဲ့အသေးအဖွဲကစပြီးတော့တည်တည်တန်းတန်းထားရမည်တဲ့မြတ်စွာဘုရားပြိဋိဘံစံပြီးတဲ့နောက်ပိုင်းမှာရှင်အာနန္ဒမထေရဆောင်ရွက်တော်မူတာဟာဘုရားတရင်သုံးသွားတဲ့ဇေတဝန်ကျောင်းဝေလုဝန်ကျောင်းပုပ္ပါယုံကျောင်းနိကြောဓာယုံကျောင်းဝေသာလိကမဟာဝုံကျောင်းအဲ့ဒီကျောင်းတဲ့ကြီးတွေမှာရှိနေတဲ့သံဃာတော်တွေကိုရှင်အာနန္ဒတစ်ချက်တည်းလှမ်းပြီးတော့ညွှန်ကြားတယ်ဘုရားကိုယ်တော်မြတ်အသက်တင်ရရှိတော့ကသတင်းသုံးတော်မူသွားတဲ့အခန်းတွေနေရာတွေမှာဘုရားရဲ့အသုံးဆောင်ပစ္စည်းတွေကိုဘုရားရှိတော့ကအတိုင်းအကုန်လုံးသိမ်းထားကြပါလို့ရှင်အာနန္ဒလှမ်းပြီးတော့ညွှန်ကြားတယ်သံဃာနာတင်ပွဲကြီးပထမသင်္ဃာနာတင်ပွဲကြီးပြီးတော့ရှင်အာနန္ဒကကိုယ်တိုင်သွားပြီးတော့ဇေတဝန်တို့ဝေလုဝန်တို့မှာအဲ့ဒီဘုရားသတင်းသုံးသွားတဲ့ကျောင်းတွေထဲမှာဘုရားသုံးဆောင်ပစ္စည်းတွေကိုမူလအတိုင်းနေသားတကြရှင်းမရှိဆိုတာကိုရှင်အာနန္ဒကိုယ်တိုင်လက်ကြည့်ပြီးတော့သူကိုယ်တိုင်ဒီတိုင်းပြုစုတယ်ဥမသာဝတ္တိဇေတဝန်ရောက်သွားတယ်ခန္ဓာကုတိကျောင်းထဲဝင်သွားလိုက်တယ်ဩဒါမြတ်စွာဘုရားကျင့်စေတဲ့ကတင်လေးဆိုရှင်အာနန္ဒကအဲ့ဒါတပြည့်စီလီပါလေးလေးဖုံလေးခါအိယခင်ပြန်ခင်ခေါင်းလေးပါလေးချပြီးတော့ဥသုံးချင်းချဘုရားအိယခင်ပေးသလိုသက်တရားရှိတော့ကသူပြုစုခဲ့တဲ့အတိုင်းဘုရားမရှိတဲ့နောက်ရှင်အာနန္ဒဟာဒီတိုင်းလုပ်ဒီနေရာမြတ်စွာဘုရားဆွမ်းမုံပေးတဲ့နေရာဆိုပြီးတော့တပိတ်ချီကလေးတောက်ရည်သုံးရည်ကလေးချလက်တော့ပွားလေးချပြီးတော့မှမြတ်စွာဘုရားကိုတော်မြတ်ဆွမ်းမုံပေးတော့မူနေသလိုအမှတ်ထားပြီးတော့ဥသုံးချင်းချမြတ်စွာဘုရားကိုတော်မြတ်အမှန်ဖြစ်တဲ့နေရာလေးများသွားထိုင်ပြီးတော့ဘုရားကိုတော်မြတ်အမှန်ဖြစ်ချီတော်ဒီနေရာမှာတင်တော်မူတဲ့ကြောဒီနေရာမှီတယ်အဲ့လားချင်းကိုနှင်းတဲ့ရက်ကလေးများဟာဒီနေရာမှာဒီလိုရှိတယ်ဆိုတာကိုနေသားတခြားထားပြီးတော့ပြုစုလို့ရှင်အာနန္ဒဟာဒီလိုလုပ်ဖူးတယ်ပြိဿကြီးမြတ်စွာဘုရားပြိဋိဘံစံတဲ့အခါဒါကြောင့်ねဒီအချက်30ကပြိဿကြီးဒီစည်းကမ်းတွေတဲ့ဆိုတော့ဘုရားကြီးကဒါမှန်သွားတာဖြစ်တယ်ဒါကြောင့်ဒီကနေ့အားလုံးဟာဒီတဲ့လဲနာကျင့်သုံးရမှာပါပြီးတော့ရှင်အာနန္ဒမထေရသူမြတ်ကိုမြတ်စွာဘုရားမှားတမ်းနေအများကြီးတဲ့ကဘုန်းကြီးတို့ဒီကနေ့စောဘုရားကြီးနဲ့ဘုန်းကြီးတို့တပည့်တရားဓမ္မတွေဆိုင်တာလေးများကိုရွေးထုတ်ပြီးတော့ဒီနေ့ဘုန်းကြီးတို့ပြောပြသွားခြင်းဖြင့်တို့များအတွက်ဘုန်းကြီးတို့ပြိဿကစိတ်ထဲသဘောထားရမှာလမ်းညွန်ချက်တွေလည်းအဆုံးအမဆရာသမားတွေလည်းရှိနေတော့ပဲဒီအဆုံးအမလမ်းညွန်ဆရာသမားရှိနေသေးသမျှတို့များဆရာမကွယ်ဘူးဆိုတာကိုမှတ်သားပြီးတော့ဆရာအဆုံးအမကိုအားလုံးလိုက်နာကျင့်သုံးဖို့ဆိုတဲ့ဥစ္စာအားလုံးဒီကနေ့နှလုံးပိုက်ကြဖို့ဖြစ်ပါတယ်နော်ရှင်အာနန္ဒမထေရသူမြတ်မြတ်စွာဘုရားမှာသာရှိတာတွေဒုက္ခတို့အပြည့်စုံမှားလို့ပြီးတဲ့အခါမှာမြတ်စွာဘုရားကိုရောမြတ်ဓမ္မောက်ကိုနောက်ဆုံးသာဝကတယောက်လာရောက်ပြီးတော့မေးတယ်သုဘဒပရပိုက်ရှင်အာနန္ဒကိုရောက
hé tu ba đã bây giờ thấy tiền mà này đấy ngà mê quen tôi xong quen mà bên này bu tu ba đã của đa ấy là của xe Ananda này tu ba đã bật bay được này chi cha cáiပြောnày đã của bây giờ cha rồi đó chứ là Ananda tu ba đã bật bay gì của đa mà thả bạn này đấy ngà bây giờ nào xong ở trên lấy một lô bên mà lô rồi bây giờ tu của đa mà thả lại này tu ngà bây giờ gì của la trên hả ngà bây giờ của nấy xem mà nhiều trên này làm mà hậu của chú si tu làm mà bây giờ mình đó mà xe Ananda khuyên bây giờ tu ba đã bây giờ gì giờ tu mấy chuyện nào đi mê bây giờ xin cô làm gì cả phi rồi chỉ nói là bật bay gì bật đây ấy đi mà bây giờ nai bay bật đi vào sang ngày nai bay lô lê mà tu ba phiền này giờ ham phiền đấy bây giờ cô làm gì tham mà về che nấu sống để ăn lấy chén một đồ lấy tao mới được chén lại đó bây giờ bật đi mà biểu mi cái lấy mà tu giờ ham đã phiền đấy ấy rồi giờ bây giờ gì à phun nhiều quên mà xí bu à rồi bây giờ gì rồi bây giờ bên mang đồ mua đi đấy phun nhiều quên lấy ta thà đấy số bị mày lấy về giờ cô xe Ananda này tu ba đã bật vai đồ chỉ cha trên này rồi bây giờ cả khuyên bê lại bà để bốc là quý vị ta bốc gồ đu mua lo khuyên bê lại bà số đó xe Ananda là bấy đại bây giờ bên mang này giá cả tu ba đã có bây giờ gì khuyên lo bây giờ nó ấy là đi cái này số bây giờ gì này bắt đầu bây giờ chăm ai đi chăm ai biểu sự sáng sau bộ số bây giờ gì cái này tha bây giờ biểu sự sáng sau để giá cả để khai để show để cái mà để show tăng ngà rồi đi chỗ coi những ưu tiên đấy, đi chỗ đi lại xem đấy, là bây giờ rồi bây giờ gì phụ thuộc ra đấy, xí đấy. Ấy đó bây giờ cái sao vậy đấy, ở chỗ nhớ rồi bây giờ cô làm gì đi bên này xem Ananda của anh mà lâu chưa biết sự tha bây giờ, yêu ya biết sự gì đấy, khai đi đâu cả, lúc thu cha đấy, bố của mình xí đấy, khai cái khuyên biểu là xí vào đấy, bây giờ rồi là đi đây, hay là trên đông sau giờ này, cô long bé bé cả xem phim mà vào lúc bây giờ thì sao phụ vào đấy, đi đây này bé khai cái khuyên biểu là đấy, xí vào. Ấy rồi để chú mía đó khuyên biểu lại cái đồ mía đó khuyên biểu là luôn phụ lại à phụ số bây giờ ấy lô lý mía này xây thế mà sân nào mà phía cha bố ya của đi cái này đa lấy bố giờ bây giờ bố giờ thế bây giờ biểu bây gì nó tu ba đã bật bay được nhớ sao bây giờ khuyên biểu từ lâu ba thế bố giờ bố là quý vị ta mía à khuyên biểu ya đó để xí cháu ấy rồi còn lúc bây giờ sẽ xí mạnh chết để bí giống đó bây giờ xin cô làm gì ta đi cả đất đồ gì của bù giờ bố cái sao mà à bây giờ đã đông mấy Ananda họ thà chỉ là Ananda ngã bây cô làm gì cho cái là bù giờ bố của chỉ là rồi trong nhà mà sai nè Khatiya Pandita Pyamana Pandita Gahapati Pandita Khatiya Pinyashi Pyamana Pinyashi Gahapati Pinyashiဆိုတဲ့ဒီပုဂ္ဂိုလ်တွေကငါဗျာကိုရောများရဲ့တရိရပူဇာကိစ္စမှာကြောင်းကြဆိုင်လိမ့်မယ်လို့ဘုရားရှင်ကိုရောမိန့်တော်မူပြီးတဲ့အခါမှာဘုရားရှင်ကိုရောမြတ်ကရှင်အနန္ဒာကိုနောက်ထပ်ပါတခွန်းမှမပြောတော့ဘဲနဲ့တန်ဃာတော်အလုံးကိုခြုံပြီးတော့စကားတခွန်းပဲပြောတယ်အပမဒေနသံပါရိထာပရိသတ်ရေဘယ်လိုပြောအပမရိနအပမဒတရားဖြင့်ဘာဝကိစ္စတွေလုံးစုံဒီသာသနာမှာလုံရမယ်ကိစ္စတွေကိုသံပါတိထာသံပါတိယတာပြည့်စုံအောင်အထောက်ကြငါဘုရားရှင်သာသနာမှာအထုဖွယ်ရှိတဲ့ကိစ္စမှန်သမျှတွေကိုပြည့်စုံအောင်အထောက်ကြဝါယဓမ္မသင်္ခါရသင်္ခါရဆိုတာကပြည့်စည်တဲ့သဘောရှိတဲ့တသမန်တို့ကြောင့်ဝါယဓမေတုသင်္ခါရေတုပြည့်စည်တဲ့သင်္ခါရတရားတို့၌အပမရိနာပမာရတရားလက်ကင်ထမ်းပြီးတော့မှသဗ္ဗကိစ္စဏီကိုလို့ရမယ်ကိစ္စမှန်သမျှတွေကိုတံပါရိဓတံပါတိယတကိုစီပြည့်စုံအောင်အာထုတော်မူကြကုန်ရာသတည်းအယံတထကတသပစ္စည်းမဝါစာအယံဣတိကတထကတသတထကတကောတဲ့ဘုရားရှင်ကိုရောမြတ်ရဲ့ပစ္စည်းမဝါစာနောက်ဆုံးစကားပဲပြိဋ္ဌာရဲ့ဘုရားရှင်ရဲ့နောက်ဆုံးစကားကတလုံးနဲ့ပဲအပမဒေနသံပါရိထာဘုရားရှင်ရဲ့နောက်ဆုံးစကားဘယ်လိုတဲ့လဲအပမဒေနသံပါရိထာပြန်ပြီးတော့ရွတ်ကြည့်လိုက်အပမရိနာသံပါရိတာပမာဒခေါ်တဲ့သတိတရားဖြင့်သဗ္ဗကိစ္စနှင့်လုံးစုံသာသနာမှာလုပ်ရမယ်ကိစ္စမှန်သမျှတွေကိုသံပါရိထာသဗ္ဗတေယထကိုစီပြည့်စုံအောင်အာထုတော်မူကြကုန်ရာသတည်းအ
Athagoto Gambagawa Buno Chopa the Gambiashi Koramyadi Patame Zanan Tama busy Patamazan Wenzaro Mure Patame Zana Ode Doa Patamaza Madara Mubi Dudi Zana Tama busy Dudi Azango Wenzaro Mubiana Dudi Azana Tama busy Dawa Dudi Azana Ode Doa Dudi Azamadara Mubi Dadi Azana Tama busy Dadi Azango Wenzaro Mure Dadi Zana Udi do Dadi Azamadaro Muye Sroda Zana Sroda Zango Tama busy Wenzaro Mure Sadodi Zana Udi do Sroda Zanga Tabi Roma Akada Ninza Yarana Zanan Wenya Ninza Yarana Zana Agizinya Yarana Zana Niwa Binya Nabinya Yarana Zana Niwa Binya Nabinya Yarana Zandang Tama busy Wenzaro Mure Newa Dinya Nadinya Yarana Tama Patiya Newa Dinya Nadinya Yarana Tama Pama Udi Dwadara Mubiwe Dinya Wirida Niroda Dinya Wiranadu Ye Chochin Sure Niroda Tama Bagwa Tama Busy Wenzara Mure Dedaji Tama Babana Sen Yaukwa Vila Now got light by Malabu Soda Deja Dwabi Patamanzana Tama busy, Patamazan Wenzare, Dudiazan Wenzare, Dadiazan Wenzare, Sotazan Wenzare, Aganet, Agatan Nizarana Zanga Wenzara Muda, Winyan Nizarana Wenzara Muda, Akin Zinya Yarana Wenzara Mude, Newa Denya Nathenya Yarana Wenzara Mude, Biroma, Niroda, Tamabako Wenzara Mude, Tamaba Benesen Wenzara like Nagajo and Yard, Toto be Niroda, the Mathinya Wirida, Niroda, Mathinya Wirana, do ye, Choya, Sura, Niroda, the Mambago, the Mabisi, Wenzara Mure. You Bavadras and Libane, I Badras and Liba, I did the Maba Shiba, Kung Sune Kama, Tison, Niwadinya, Nadinya, Yarana, the Mabaga, Tabide Kama, Bredai, Niroda, the Mabade. Niroda Soda, Sile, Chodware. Sina Dwabe Vito Sidadile, Chodware. And he says that they don't ship the citizens you do leve, Chodware. And as a solution, the book will leave you down Tenzia, John City, Bredai. Niroda the Maba, when it a Bogoma, Sile, Mapshidog, Sidadile, Mapshidog. Says that they machine, do John Vita, citizens, Yo, Shivila, 12 when they have citizens, Yo, Bredai. No? Hello, say citizen, you chose what a bogo, Baika Lodali, or Nakanga, Lily, when I dread a leg, or she omla. Era, Miasa, Niroda, the Mabaco, when Biro Chandas or Nenida, Anama, a shame, a Nuro Dagale, Payane, Yang Molly, me online Biro Nuru Daga Wenzare, Duayana, Rubia. I say Ananaga, Doda Van Vesuro, Paya Wenzana, light Biro, me on Wenzana, Budua. Boga they only the Zanwilo Gumia, do a little bit. I say no, I got a Paya Wenzana, go Paya Patamazan Young, and Tulipatamazan. Paya Dudias and dead, or Yenuro Dagale, Tudia. And you dead later. Ubazan, Levan, Ibazan, Levan, Eddie Sanshiba, Sono, Paya, better when Wale. Niroda, no? Niroda to the body, Chung Wale. Say yes, sit at the yes, sit at the yo, telling by Jabba Shiro. Era Nuroda, Niroda the Mabatedo, well like Madaven, Niroda the Mabaya, Bawalinama, Yapi Jani. Pavilule, Sura, Paya, yes, say assembly, beyond the Bizurago, Mazive Nema Solo, Dubacho Bayan Bedidome. Hola. I say Nuroda Guranga Leve, Niroda Rego, Paya Winlow when I got Mesu and Nuroda Male, say this, they see that you live a show going. Paya say is in Jos and Nancy, beyond the Surago, Nuroda, Matina. Elo Mazive Nema Solo, Niroda the Mabago, she and Nuroda, where my life ended. Niroda the Mabat, the Kavakulina, Yabi Stone again. Paya Niroda the Mabaga, Beijing Pian Tamale, Surago, Stone Cheap. Era Siana Guruji, a Payan Gila, 20 Winley, Duela, Niroda Sura, 20 Winley Shivu, 20 Winley Shivu, Biala, Niroshi, Anaka, Yoji Lambido. Tata Brini Budo, Adamando, Shimbiado, Dada, Cordembiashin, Coromiadi,
Prini Buddha Wada, Prini Bansanga Vipia, Shin Ananda, so in the Lambido, all like me, Bredai. Kulas of Yaji, Edilu, season and Lulu to Loni Anama, Mavilo, Lambi, Dilumia, so in me the Lumia, she let the Lazura, Pony level, Mavila, Punya Editing Hong Kong Yao. She Ananda Lambi so in the Jedilo, all I do, she no raga. Ma dosi ma bri devi ngani masoyi ne mabu soyi ne nya sa bya bri ni ma mapyu de bu ngani ya bhaya niroda wen saနေတာဆိုတော့မှဟဲတပည့်တော်ပြင်ဘုရားပြိဋိဘံပြုသွားပြီလားလို့ထင်ပြီးတော့ငုံမိတာဘုရားဆိုမျက်တော်မခတ်ပဲနဲ့ဆိုင်ပြီးညီကိုနှစ်ယောက်ကြည့်နေတုန်းလေးမှာမြတ်စွာဘုရားကိုတော်မြတ်ကနိရောဓသမပတ်ကိုရပ်ဆိုင်တော်မူလိုက်တော့ဘာဖြစ်လဲစိတ်စေတသိက်တွေပြန်ဝင်လာတော့မှမျက်တောင်လေးပါလေးခါပြီးတော့ထွက်လေဝင်လေးနဲ့လှုပ်ရှားလာတဲ့ပြိတ္တာကြီးဘုရားရှင်ရဲ့နောက်ဆုံးချိန်လေးဟာအဲ့တော့နိရောဓသမပတ္တိယဟုတ်တိတော်နိရောဓသမပတ်မှာထတော်မူ၍နေဝသင်္ညာနာသင်္ညာယရဏသမပတ္တိနေဝသင်္ညာနာသင်္ညာယရဏသမပတ်ကိုသမပိစီဝင်စားတော်မူတယ်ပြန်ဆင်းလာတယ်နော်နိရောဓသမပတ်ကနေနေဝသင်္ညာနာသင်္ညာယရဏအဲ့ကတည်းစင်တဲ့အာကိသင်္ညာယရဏဝိညာဉ်နိစ္စယရဏအာကာသနိစ္စယရဏအာယုဘသမပ၄ပါးကိုနောက်ဆုံးပြီးတော့ဝင်စားဘယ်ပြန်ဆင်းသွားလဲဟိုးပထမဇန်ရောက်တဲ့အထိနောက်ပြန်ဆင်းပြီးတော့ဝင်စားသွားပထမဇန်ကနေတခါပြန်တဲ့နိရောဓအဲ့ဒီလိုကျင့်ဖန်များစွာဝင်စားတော်မူတယ်တဲ့ပရိသတ်ကြီးမာရထေအနိတရာရှိတဲ့လုပ်ငန်းတွေကိုကရတအာထုတော်မူရကြကုန်လောက်ပဒါနလုပ်ငန်းတွေကိုအနုယုံစာအာထုတော်မူကြကုန်လောက်ဘုရားကိုယ်တိုင်ပရိသတ်ကြီးလုတ်ပြနေတယ်နော်ပြီးတော့အဲဒီလိုသမပတ်တွေကိုအကျင့်များစွာမရေနိုင်မတွက်နဲ့ဝင်စားတာဟာဘာအဓိပ္ပာယ်လဲလို့ဆိုတော့တဲ့အလွန်ချစ်စွာသောမိတ်ဆွေတွေကိုခွဲပြီးတော့အလွန်ဝေးတဲ့အရာတစ်ခုကိုပြောင်းရွှေ့သွားတော့မဲ့မိတ်ဆွေတယောက်ဒီခွဲကနီးခွာကနီးမှာချစ်လွန်းတဲ့မိတ်ဆွေတွေကိုအတင်းပွေ့ဖက်နမ်းရှုပ်ပြီးတော့နှုတ်ဆက်သလိုပါပဲတဲ့ဘုရားကိုယ်တော်မြတ်လည်းပဲသူရဲ့45နှစ်လုံးဝင်စားလာခဲ့တဲ့သမပတ်တွေဟာသူ့ရဲ့ဘုရားအတွက်ဘာတွေလဲအချစ်ဆုံးသောမိတ်ဆွေတွေမို့လို့တဲ့အဲ့ဒါခွဲခွာကနီးလေးမှာဘုရားကဘာလုပ်တာလဲအာပတ္တယကျင့်များစွာဝင်စားတာဟာပွေ့ဖက်ရန်နှမ်းရှုပ်ပြီးတော့ဒါဟာနှုတ်ဆက်တာပါပဲတဲ့ပြိတ္တကြီးနော်နောက်ဆုံးချိန်လေးမှာအလုပ်လုပ်တာဟာဒီလောက်အားရစရာကောင်းတယ်လုပ်တတ်တဲ့လူများအတွက်ပေါ့နော်အဲ့လိုအကျင့်ပန်းဝင်စားပြီးတော့မှသဒုဋ္ဌဇံပထမဇံကိုနောက်ဆုံးပြန်ဆင်းပြီးတော့ပထမဇံကနေဒုတိယဇံတက်ဒုတိယဇံကနေတတိယဇံတက်တတိယဇံကနေသဒုဋ္ဌဇံတက်ဟောဘက်မတက်တော့ပဲနဲ့အဲ့ဒီအလဲကောင်သဒုဋ္ဌဇံကထားလို့သဒုဋ္ဌဇံပြီးဆုံးတဲ့အချိန်လေးမှာဒါဘုရားရှင်ရဲ့သုတိစိတ်ကြပြီးတော့ချုပ်ငိမ့်သွားတာဇံနဲ့ပရိသတ်ရဲ့ပြိနိဗ္ဗာန်ပြုသွားတာနော်ဇံစိတ်နဲ့ဘာဖြစ်သွားတာလဲဘဝရဲ့ဏိဂုံးမှာပရိသတ်ရဲ့စိတ်ထဲမှာဘာဖြစ်နေလဲဇံတွေကဝဲနေတဲ့အတွက်ကြောင့်ကိလေသာဆိုတဲ့និဝရဏတွေရှိသလားအဲ့ဒါကြောင့်မျက်နှာဘာဖြစ်လဲကြည်ပြီးတော့နေတယ်ဆိုတာဒီသိပဲဟုတ်လားပထမေဇာနာဟုတ်တိတောပထမဇံမှာထတော်မူ၍ဒုတိယဇာနာသမပေစီဒုတိယဇံကိုဝင်စားတော်မူတဲ့ဒုတိယဇာနာဟုတ်တိတောဒုတိယဇံမှာထတော်မူ၍သဒုတ်တတိယဇာနာတတိယဇံကိုသမပေစီဝင်စားတော်မူတယ်တတိယဇာနာဟုတ်တိတောတတိယဇံမှာထတော်မူပြီးတော့မှတတ်တာနဲ့စိတ်ကကြည်ပြီးတော့ငြိမ်ပြီးတော့နေနေတာအဲ့ဒါသဒုဋ္ဌဇံမေတဲ့ပရိသတ်ကြီးနော်သဒုဋ္ဌေဇာနာဟုတ်တိတောသဒုဋ္ဌဇံမှထတော်မူပြီးတဲ့အခါမှာဘဂဝါဘုံတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ပြိဋိဘာယီသန္တရာဆက်ရခါဆက်ပြတ်သဖြင့်ဇတ်ဆုံးချုပ်ငြိမ်၍ရုပ်သိမ်းတော်မူခဲ့ပြီဘုရား
Saluda Zanga Ta Bidoma Ubeka Egegara Robin, Disego, Swamo Bido, Nye, Ini the Sata in a Bredai. Bawai now song say the Sutis or Bawai, now song say no. Now song say Gli Chava Bido. Now that the man say a day, Piedela. Now that the man say a day the coup ye, but a man's own Pied Eddie say they go back all a petitandi. Now some say the long baby, now that Basay Mamma Pito and Dago, Pri Nipana. Hello, come a train, a chamashi, Papidale, Nyan Dwara. Hello, Nyan Dwarekama, Shinuru Daga, Dido Mude, Payane, Shinuru Daga, Breda, Piandu Piandu, when Zadwani does, Nurura, Contile. Paya say, Bema Jadavi, now the same Pito, Tito. She Anna Madigado. Reda is Santa Badi, the edition to my Bama Mawenzano. Oda Bamiada, so the dog alone yaw, the Niroga, Pia Minute or Chile, Nakanga Lile Malara, one make Alamalodo, the only 11 make Babi, so the she and Nagara, Biena, Edima, Mojuira. Sajala, take the longa, Nabiamariga, Edima, Chachat, too. Mami Pia, the Tausa, Miala, see the Niagalima, Benlay, Nessa, those at least and as a Edlo, suit to be on the Yare, Pia, now some Nigula Chijara. Mami Pia, the Tausa, so now the Mubio, Upshot the Tolo, Nialima, Nabiama Blaule, those lazy, Naze, Diloniare, no? Goboidos Robia, now some poema, D. Jajago, Tulu, Dilovemola. Ah, Jajago, Tulu, Davime, Eddie, good in you. Yes, now some word another. Kavai name about ya, no? Good boy, Kavai less Rogi Lachino Dare. You know, Maro said out at the long Nabi Mariga, Mialo, no Breda, Elilo Dado, Murica, detail, when I move of ya, when I move of. Yama, a year's own Bayanama, and not Candida, Badules or Breda, the jamming, Anama Candidare. Anakani the jamming at Luyada, Sadavago, Jobiro. Shinuru shouted, the Vido, the Bayashin Koromiago, Upia Puzo Gene. Ava Buzomle, kind computers to the Jaminiga Puzo Dare. Anesawada, then Kara, Obada, Waya, Damina. Obezi Dawani Rosani, Divan, Ubada Maduko. I have the Mandosha Biaro, Thingara, Diarima, Anisa, Wada, Nisa, the Bo, Mashizwadaga. Thingara, Diarima, Badabo, Mashibure, Nisa, Sora Mashibure. Obada, Wayadamino, Obada, the Bone, Waya, the Boda, Lian, Shija Legoi, Bane, Babeshida. Oh, Bada the bone, Waya the body, the bonaguda, and she the pitchin at Pitchin. Oh, busy the Wabiboja beat a Kamanito Zandi, Quebio Chonye, Yodinga Legoin. They then no Pipia, Nabavi Nisa, neither than Gara de Ando, Uba the Moni, I did at Nipandi. Luko Chanda sings a Pidorello. They got Diwana, me don't not do go suare, the jamming, Gada, Bobian. Bagavado, the Rambia, Shinkuru, Yukla Dogo, Buze, the Gonza, Madre, Buzoro, Mugashale, the tea. Bahambadi, Yamagale, when Lade, Duleve, Gada, the Bone, Payashin, Koromiago, Buzo, Ome, Breda, Baduga, Labido, Buzo, the Lamb. Oh, body being a shibena. Say Johnari needed Yamin Alma, Yaso Biago, they are Hobos or Bido, Taumandore, Tama, Abiya, Saka, the young Yamaji. Lugale Bayamiasago, Gada Davone, Jubido, Buzo Bayazi, oh, so the Tangara, don't injure Leve Chanayare. Kudinayunga, Manla, Mindo Leve Breda, Chanayare, Sejala, the Vonga Lajare, Nabiama, Bondo Leve, Chana, Jaya. Babi wa Nikibi, the Buddha, Loki, the Modayan. Yada, Ida, Dido, Vada, Loki, Abadi, Bogala. Kada gado balabado, the Buddha, Brini Buddha.
Nation Mayaro, Bondo Chendo. Taviwa Buddha Tatawa Lonzo do the Dalayan, Imantamu the young, Kubo Dwara Amawama, Yoja Pyong Pyong Yoshabi Pong Biro, the Golo, and Najita wife Generate Orikana Go, you a Gambogo. And that the Danzi with Nippon Daya Adwem Havelayan. At that Daya, Nitaya, Shire, Kisuro, Nippon Daya Adwem Havelu, the Lupiola. Boynos of Yajigaro, Ya Jo Tetuare. Shiana Matiji Rodia Nese, Shimakava Matiji Rodia Nese, Shinoroda Matiji Rodia Naze, Shimbagula Matiji Rodia Chause. Those are the Payakuramia, Guru and Jaro, Breda, she say, Beni Toyare. Taya. And what other Danzi when you bound the Yagala, Dumavela, Iman the Modia, Ikana Goyo Gambogo. Negivi Nandi Sonjaya Bijaya Vegonlay Ang Nibondia Madikana Gojigo Balo Jaya Male Soya Mede Tamadi Piama Labido Hodwara Yada Eda Dido Dada Logi Abadi Bogala Logi Dada Loga Yidekulong Mabria Bano Joen Nene Tado Abadi Bogala Piebe Yiru Shiro Mamudo Dada Naluro Sia Pieta Mudo Dadagado Dadagada Godwin Biashin Koromia Lebe Dajata Jindolin Pija Pija de Cavaloga Dema Bria Bano Joen Nini Babi Tatamado Bobby Dadagado Dobiashin Koromia Lebe Bala Bado Kaya Bala Nyana Bala Kon Arine Belobe Pizon Zigamu They may go dancing Nanya Layan Mashiro Babene, Brainy Budo, Wada, Brainy Bansangavi, Pialo, the Hambadi, Biamada, Badi, Mishida, Biamaleve, Kadaya Gada, Bobian Bagawado, the Ridang Biashin, Koromia, Yugla Dog, Puzedi, Kauzama, the Puzara Mugeva, the tea. Eda Nabi Chandaga Nadu goes on the jamming at the Gatane Puzore Yamana Sega Yamaru goes on Badiga, Gada the Bone Puzore, Tilomola Namia leve Bayamia Swago, Puzo, Yamamia Puzo, Soro, Digani, Namia, Yamamia, D. Soroviaji, Kana Boy, Juaro, Juala Jama, Boido, Mielonga, Yen, Drogo, Mamilaya. The Rogo Mene, Melon, Yogo, Machita, the Roga, Mapio, Neduvare, Hingala, Halo, Yo Neduvare. Raja Mamilaya. Dodo leve, Biama, Diluni Mave, the Jawa, Namini, Awasaha, Diluni Mave, Mambido, Chodare, Biama, Biamaza, now on Nazari, Me, the Gaji, the Stroji, Alauna Ya, Peter Droleve, Buzon Nijava, no? You don't have your Mari, Larelo, Dilova, Ponido, Mabare. The Habadi Biamado, the Jamendo Buzo Bide Akama, Shinuro Daga, Nagatane Buzore Nahu Adada Bada Tida say Dada Dadino Anizo Dandi Maraba Yankala Makari Muni Adamandonga Shimbaya Ham Yado Adada Badado, Twelly Willy Sure, Adada Badada, Dina Wadi, Dada, Three Bayashin Koromia, Kanakoma, Nahu Mapshido, Bubayare, Predae, Bamapshido, Budele, Adada Badada, Piamapshido, who say, they say, as I yoke, Kamazayo, Gonglong, Chokavi, Pijin, Adada Badada, Mashiro, Bude, Nahu, Adada Badada. Dada Gonavia Shingoro Maya Dri Ganagoma Adada Badada Twelly Willis on Adada Badada Dina Gudi Nahu Mashiro Ubaya Tida Seda Dadino Miam Kanga Dida Satan and Jason the Muda Agawatopia Shingoro Miama Adada Badada Twelly Willy Nahu Nahu Mashiro Ubaya Anizo Dandi Maraba Yankala Magari Muni
မုနိအာဂါရိကစသည်အပြန်၅ပါးသောမုနိတို့ရဲ့ဥပယပရမေသုံးလူဆွေဖြစ်ပေသည့်တာဂိနွယ်ပါငါတို့ရဲ့ဘုရားမြတ်စွာသည်အနေဇောဣဇာခောမတနာဓမ္မလည်းကျွမ်းမဲ့ချုပ်ပြတ်တော်မူခဲ့တဲ့အတွက်ကြောင့်ဣဇာဆိုတဲ့တုံလုံးချောင်ချတတ်တဲ့တဏဓမ္မအကျွမ်းမဲ့ချုပ်ပြတ်တော်မူခဲ့သောကြောင့်တန်တေတန်တိခောမနိဗ္ဗာန်ဓာတ်ကိုပြိဿရဲ့ဗာဓာတ်ကိုလည်းနိဗ္ဗာန်ကိုနောက်တစ်မျိုးပြောင်းပြောရင်တန်တိဘယ်လိုပြောမလဲတန်တေတန်တိခောမနိဗ္ဗာန်ဓာတ်ကိုအာရဗ္ဗငါသွားတော်မူစိတ်ကရည်ရွယ်စိတ်ကပဲသွားရမယ်လို့ရည်ရွယ်တဲ့တန်တိခောမနိဗ္ဗာန်ဓာတ်ကိုငါသွားတော်မူစိတ်ကရည်ရွယ်ကာလံပြစ္ဆုတ်မှန်ကာလရဲ့နောက်ဆုံးအချိန်ဆိုတဲ့ကွယ်လွန်ခြင်းအမှုကိုအဂရိပြုတော်မူခဲ့ပြီဘုရားလို့အာသမနုရုဒ္ဓရှင်နုရုဒ္ဓမတေသူမြတ်ကဂါတာယဂါတာပုပ္ပင်ဣဇဘာတိသံဃာတော်ပေါင်းကိုကောင်းစွာမသွေလျောက်ကြတော်မူခဲ့ပါပေတည်းသောသောကမြတ်စွာဘုရားနိရောဓသမပဝင်စားတော့စိတ်စေတသိက်စိတ္တစာယုထွက်လင်ဝင်တွေရသွားတော့ရှင်အာနန္ဒာကပြိဋိဘံပြုပြီလို့ထင်ပြီးတော့ငုံမိသေးတယ်နော်အဲ့ဒါကိုမြတ်ရှင်အနုရုဒ္ဓကဝင်ပြောတယ်မဟုတ်လားငါညီပြိဋိဘံမပြုသေးဘူးဘာလုပ်နေတာနိရောဓသမပဝင်စားနေတာလို့ပြောလိုက်တယ်ယခုတော့တကယ်ပဲပြိဋိဘံပြုသွားပြီဆိုတော့သောသောကပြောထားတဲ့အတိုင်းမှတ်ပြီးတော့ဩဘုရားကိုယ်တော်မြတ်နိရောဓသမပဝင်စားနေတာပဲလို့ထင်မှဆိုးရဒါကြောင့်ရှင်နုရောဓကဘာလို့ပေးလိုက်ရတာလဲကြီးညာပေးလိုက်တာနာဟုအတ္တတပတ္တာသောဘယ်လိုကြီးညာလိုက်ထွက်လေဝင်လေမရှိတော့ဘူးတဲ့ဒီတော့မဟုတ်လားခုတော့ဘုန်းကြီးတို့ဆိုတော့ဘုရားကြီးကြတော့ဆရာဝန်ကြီးတွေကတခါတဲ့ပစ္စည်းမျိုးစုံနဲ့ကရိယာမျိုးစုံနဲ့ထောင်းစမ်းသပ်ကြည့်ရှုပြီးတော့မှထွက်လေဝင်လေရသွားပြီစိတ်စေတသိက်စေတစရုပ်တွေအကုန်လုံးရသွားပြီနှလုံးသားတွေကဘာမှမလုပ်တော့ဘူးအလုပ်တွေအကုန်လုံးရသွားပြီဘုန်းကြီးတို့ဒီမှာကတော့ဆရာဝန်ကြီးတွေကကြေညာပေးတယ်နော်ဟိုမှာတော့ဘယ်သူကြေညာလဲအရှင်နုရုဒ္ဓကြေညာတယ်ဆိုတော့ရှင်းတော့ကဒီလိုနည်းတွေဟာရှိလာခဲ့တာကိုဒီကနေ့ဘုန်းကြီးတို့လိုက်ပြီးတော့လုပ်နေကြတာတခါလေလုပ်နေမှကိုယ့်အကူမသိဘူးရှင်းနည်းပဲနာဝသတပတ္တသောဋ္ဌိတစိတ်တတတာဒီနောဘုရားရှင်ကိုယ်တော်မြတ်မှာထွက်လေဝင်လေမရှိတော့ပါဘူးဘုရားအနေသောတတိမာရပယံကာလမဂရိမှုနိဧဇာဆိုတဲ့တုံလုံးချောင်ရတတ်တဲ့တဏှာဓမ္မကျွမ်းမဲ့ချုပ်ပြတ်တော်မူသောကြောင့်တန်တေတန်တိခောမနိဗ္ဗာန်တတ်ကိုအာရဗ္ဗငါသွားတော်မူစိတ်ကရည်ရွယ်ကာလံကွယ်လွန်ခြင်းအမှုကိုအဂရိပြုတော်မူပြီလို့အာသမနုရုဒ္ဓရှင်နုရုဒ္ဓမတေတိကာတယကာတပုပ္ပင်ပူဇေတိကောင်းစွာမသွေပူဇော်တော်မူခဲ့ပါပေတည်းအပန္လီနေနစိတ်တေနဝေရဏံဣဇဝါဒယေပိဇောတသေဝနိဗ္ဗာနံဝိမောခောစေတသောအဟုအာသမတော်ရှင်ဘုရားတို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်သည်အတန်လီနေနာတွန့်ဆုတ်ခြင်းအလျင်မရှိသောစေတသာစိတ်ဖြင့်ဘယ်လိုစိတ်ဖြင့်တွန့်ဆုတ်ခြင်းမရှိသောစိတ်ဖြင့်ပါဠိလိုမှတ်ခြင်းအလီနာစိတ်တဲ့လူဝေကတိတေနာလွန်အလွန်ကြည်လင်ရွှင်လန်း၍နေပေထသောစေတသာစိတ်ဖြင့်အလွန်ရွှင်လန်းနေတဲ့စိတ်ဖြင့်ဘယ်လိုစိတ်ပါလဲကာယကဒုက္ခဖြစ်နေပေမဲ့လည်းစိတ်မညှိုးဘူးတဲ့ပြိတ္တကြီးကြီးနေတာအဲ့တော့စိတ်ကိုညှိုးနွမ်းစေတတ်တဲ့ယာကနဲ့ဒေါသသူ့ရဲ့အကျိုးဆက်ဖြစ်တဲ့ဒေါမနတနဲ့သောမနတအဲ့ဒါတွေကိုဘာနဲ့ပယ်ထားသလဲဆိုတာပြောပြီးပြီအာနာပါနကမ္မထံကိုဝင်စားပြီးတော့သရုဒ္ဓဇံသမာဓိဖြင့်ဗာလဲဒီဝေဒနာတွေကိုပယ်ထားပြီးပြီအဲ့ဒါကြောင့်သူဝေကတိတေနာလောအလွန်ကြည်လင်ရွှင်လန်း၍နေပေတတ်သောစေတသာစိတ်တော်ဖြင့်ဝေဒနာကာယကဒုက္ခဆိုတဲ့ဝေဒနာတော်ကိုဣဇဝါသယေတိခံတော်မူခဲ့ပြီဘုရားပိဇောတတ္တအလျံတပြောင်ပြောင်တောက်လောင်၍နေတဲ့မိဘုံကြီးဤနိဗ္ဗာန်ဤဝငြိမ်းသွားရသလိုပဲတောင်းနေတဲ့မိဘုံကြီးတစ်ခုဟာ
မိတဲ့ငိမ့်သွားတယ်ဆိုပြိတ္တကြီးလောင်စာကုံလို့ငိမ့်သွားတာဘာဖြစ်လို့လဲဟိုပူပြည့်စုံအောင်ဖြစ်ဆွဲခြင်းအဲ့ဒီလောင်စာကိုအားပေးတဲ့အစီဓာတ်ပေါ့ဗျာအစီဓာတ်ပေါ့စီမီခွက်လို့ပြောမယ်ဆိုရင်စီခန်းသွားတာဘာဖြစ်တာစီခန်းတော့မိစာကျွန်းသွားတယ်နော်အဝိဇ္ဇာတဏဆိုတဲ့စီတွေခန်းတော့ခန္ဓာ၅ပါးဆိုတဲ့မိစာကြီးဘာဖြစ်လဲကျွမ်းသွားတာအဲ့ဒီခါမှာဇာတိတရဗျာတိမရဏဆိုတော့ဟိုဘက်ကမိတော့တွေဘာဖြစ်လဲငြိမ့်သွားတာဒါကိုပြောတယ်ပေဇောတသေဝနိဗ္ဗာန်ဝိမောခောစေတသောအဟုပေဇောတသာတောက်လောင်၍နေတဲ့မိဘုံကြီးနိဗ္ဗာန်ဤဝငြိမ်းချမ်း၍သွားရသလိုပဲဧဝမေဝဧဝတတပမထာယုထုံနိတုဇဘဂဝတောဘုရားရှင်ကိုရောမြတ်ရဲ့နိဗ္ဗာန်တန္တရာဆက်ရခါဆက်ပြတ်တဲ့ဖြင့်ဇတ်ဆောင်ခြုံငင်း၍ရုပ်သိမ်းခြင်းလျဟုဖြစ်ခဲ့ပြီးဗျာလို့အာသမနုရုဒ္ဓရှင်နုရုဒ္ဓမတေသူမြတ်ကကာဒါယကာဒါပုတ်ဖြင့်ဣဇဘာတိသံဃာတော်ပေါင်းကိုရှင်တော်ကြောင်းလျောက်ထားတော်မူခဲ့ရှာလေတည်းပရိသဗံသူတော်ကောင်းတို့သောမနတဝေဒနာဒုက္ခဝေဒနာမှာကိဝတ်တဲ့ရာဂကိုလည်းပယ်ခဲ့ပြီးပြီဒေါကဒေါမနတမှာကိဝတ်တဲ့ဒေါသကိုလည်းပယ်ခဲ့ပြီးပြီအဲ့ဒါဆိုလို့ရှိရင်သောမနတဝေဒနာထဲမှာသောမဟုတ်ဒုက္ခဝေဒနာထဲမှာရာဂဒေါသကိုပယ်ထားပြီးပြီဖြစ်ခြင်းကြောင့်ဒုက္ခဒေါမနတထဲမှာလည်းပဲဒေါသကိုပယ်ထားပြီးပြီဖြစ်ခြင်းကြောင့်အလယ်ကသွားနေတဲ့ဘာပါလဲတတ္တရမေဇတုပက္ခပါတယ်လေဒီအခြေအနေဒီနေရာလေးမှာစိတ်ကအလယ်မှာနေတဲ့သဘောတဲ့အဲ့တော့အလယ်မှာနေတော့ဒီစိတ်ကရာဂဒေါသအစွမ်းမှလည်းဘာဖြစ်လဲလွတ်နေတယ်ဒုက္ခဒုက္ခအစွမ်းမှလည်းလွတ်နေတယ်ရာဂနဲ့ဒုက္ခဒေါမနတဇွန်ဒေါသနဲ့ဒုက္ခဒေါမနတဇွန်အဲ့လိုလွတ်နေတဲ့စိတ်ကိုဘာခေါ်လဲဆိုရင်ဝိမောက္ခပြောလိုက်ပါဝိမောက္ခစေတသောဥပကဝတောဘုရားရှင်ကိုရောမြတ်ရဲ့စေတသောစိတ်တော်ဤဝိမောက္ခလွတ်မြောက်တော်မူခြင်းလျဟုဖြစ်ပြီးဗျာလို့အာသမနုရုဒ္ဓရှင်နုရုဒ္ဓမတေသူမြတ်ကြီးသည်ကာဒါယကာဒါပုတ်ဖြင့်ဣဇဘာတိရွှေနရောကြအောင်လျောက်ထားတော်မူခဲ့ရှာလေတည်းပရိသဗံသူတော်ကောင်းနဲ့ရှင်နုရုဒ္ဓရဲ့လျောက်ထားချက်ထဲမှာလေးလေးနဲ့အဓိပ္ပာယ်ပြည့်ပြည့်စုံစုံပါခဲ့တယ်နော်ရှင်နုရုဒ္ဓကနှဂါထာနဲ့လျောက်ကြပြီးတော့သံဃာတော်ပေါင်းဟာဘုရားပြိဋိဘံစံကြောင်းအတိပေးတယ်စံတော်မူတဲ့ဘုရားရှင်ကိုရောမြတ်ပြိဋိဘံစံဝင်ကနီးကလေးမှာဘုရားပင်ပန်းသလားမပင်ပန်းဘူးလားဆိုတာကိုလည်းသေသေးချာချာဖြေသွားတယ်နော်ကာယိကဒုက္ခဆိုတဲ့ဝေဒနာကိုကြည်လင်သောစိတ်နဲ့သိခံတော်မူနိုင်ခဲ့တယ်တဲ့ဒီလိုမဟုတ်လားအဲ့တော့သံဃာတော်ရှင်မြတ်ရဲ့စိတ်နှလုံးဘုရားနဲ့ခွဲရလို့ပူပန်ပေမဲ့လည်းပဲဘုရားရှင်ကိုရောမြတ်အတွက်သံဃာတော်ရှင်မြတ်တွေကဩဘုရားဆင်းရဲတော်မူရှာတယ်ဆိုတာတွေးပြီးတော့ပူပန်စရာမရှိတော့ပါဘူးဟုတ်လားပြီးတော့မှရှင်အာနန္ဒာကထလာပြီးတော့တပည့်တော်လည်းလျှောက်ပရစေအောင်တဲ့သူလည်းငိုသမ္မာကြီးနဲ့ရှင်အာနန္ဒာကလည်းလာလျှောက်သေးတာသောတာပန်ဆိုတော့လည်းငိုသေးတာပေါ့တတတိယံဘိသနကံတရတိလောမဟံတနံသဗ္ဗကာရဝရုပိတေသံဗုဒ္ဓေပရိနိဗ္ဗုတေတတတိယံဘိသနကံတရတိလောမဟံတနံတတဂတိတတဂတခေါ်တဲ့ဘုရားရှင်ကိုရောမြတ်သည်ပရိနိဗ္ဗုတေပရိနိဗ္ဗာန်ဆံသွားသည်ရှိသောပရိနိဗ္ဗာန်ဆံတဲ့အခါတံဗုဒ္ဓသစ္စာလေးယတအသိမြင်ဘုရားရှင်ကိုရောမြတ်သည်ပရိနိဗ္ဗုတေပရိနိဗ္ဗာန်ဆံတော်မူတဲ့အခါမှာဒါရာအဲ့ဒီအခိုက်မှာပဲဘိသနကံကြောက်မဲ့ဖွယ်ရာကောင်းလောက်စွာသောလောမဟန္တနာကျတိမွေညင်းတပြင်းပြင်းထလောက်စွာသောမဟာပတဝိကံပနံမပတွင်မြေကြီးတုံဟီးခြင်းသည်အသိဖြစ်ခဲ့ပြီဘုရားဘုရားပြိဋိဘစန္ဒာနဲ့တပြိုင်နက်တည်းပဲတဲ့ဟောဒီမဟာပတွင်မြေကြီးဟာကြောက်เสียကောင်းလောက်အောင်ကြက်သိန်းတပြန်းပြန်းထားလောက်အောင်တုံလှုပ်သွားတယ်ဗျာဆိုပြီးတော့မြေကြီးလှုပ်သွားတာကိုငရင်လှုပ်သွားတာကိုရှင်အာနန္ဒာကထလျှောက်လိုက်တယ်ဘုန်းကြီးတော်ဆိုဘုရားကြီးလွန်သွားပြီဆိုတော့မဟာပရိမြေကြီးလှုပ်တာမလှုပ်တာထဘုန်းကြီးတို့ကြားသမျှ
နိုင်ငံတော်အစိုးရပါဝင်သံဃာတော်အားလုံးတပည့်တရားဓမ္မတွေအားလုံးရဲ့နှလုံးသားထဲမှာဘာဖြစ်သွားလဲမြေကြီးပရိသတ်ရေမလှုပ်ပေမဲ့နှလုံးသားလှုပ်တာကပို့ပြီးတော့ပရိသတ်ရေခံရခက်တယ်နော်တရာတိယဘိနနကတရာတိလောမဟတနံသဗ္ဗကာရဝရုပေတိသံဗုဒ္ဓေပရိနိဗ္ဗုတေသံဗုဒ္ဓေပရိနိဗ္ဗုတေအလုံးစုံသောကောင်းမြတ်တဲ့ဂုဏ်လက္ခဏာတွေနဲ့ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ဆံလွန်တော်မူတဲ့အခါပြိဋိဘံဆံတော်မူတဲ့အခါမှာဘိသနကကြောက်မဲ့ဖွယ်ရာကောင်းလှစွာသောလောမဟတနာကျက်တိမွေညင်ထလောက်ဖွယ်ကောင်းသောပတဝိကံပဏမပရိမြေကြီးတုံဟိခြင်းသည်အရှိနဲ့နောက်တုံလှုပ်တဲ့တောင်နဲ့မြောက်တုံလှုပ်တဲ့တောင်ပြ၄ခုတုံလှုပ်တဲ့ထက်နဲ့အောက်တုံလှုပ်တယ်လို့ကမ္ပဏပရဝိကမ္ပဏမဟာပရိမြေကြီးတုံဟိခြင်းသည်အသည့်ဖြစ်ခဲ့ပြီဘုရားလို့အာသမအာနန္ဒောရှင်အာနန္ဒမတေသူမြတ်ကဂါထာယဂတာပုတ်ဖြင့်ဣဇဘာတိရွှေနရောကြအောင်လျောက်ထားတော်မူခဲ့ရှာလေတည်းဧဝနာမမဟာနုဘဝတဧဝမနုဘဝတယန္နာမေတံမဟိတိနောနဘယေနလိဇာယမရဏံဝတ္တမာဂတံဘောတော်အရှင်တော်အာယတမန်တော်အရှင်ဘုရားတော်ဧဝမဟာနုဘဝတဤသို့ကလောက်တကူအနုဘောရှိတော်မူထသောဧဝမဟိတိကသဤသို့လည်းကြီးမားသောအစွမ်းသတ္တိရှိတော်မူထသောမဟိတိနောမြတ်စွာဘုရားရှင်ကိုရောမြတ်ကိုပင်လျင်မဟိတိနောသီလကန္နာစသည်ကျေစုကုန်တုကိုစီးပူးရှံပြီးတော်မူတတ်သည့်ဘုရားရှင်ကိုရောမြတ်ကိုပင်လျင်ယံယောနာမယံနာမမရဏခြင်းသိခြင်းတရားကအဘိဘဝိတတိနာမနှိမ့်ဆက်တုံသေးဤဘုရားဤမြတ်တကူကြီးမားသောဤမြတ်ပါရမီတို့နှင့်ပြည့်စုံတော်မူသောဤမြတ်ဘုက္ကံလက္ခဏာတို့နှင့်ပြည့်စုံတော်မူသောဤမြတ်လောကရဲ့အထုတိတ်ကိုရောက်တော်မူသောဘုရားရှင်ကိုရောမြတ်ကိုပင်လျင်သိခြင်းကနှိမ့်ဆက်သေးတယ်ဘုရားအရှင်အာနန္ဒမတေသူမြတ်ကသံဃာတော်ရှင်မြတ်တို့အားမရဏတတိကမ္မတံစီပြန်စေဖို့ပရိသတ်ရေပါစီပြန်ဖို့လဲနဘယေနာကြောက်လန့်ခြင်းမရှိသဖြင့်နလေစာယရှဲရွံ့ခြင်းလည်းမရှိပဲနဲ့ယန္နာမမရဏခြင်းသိခြင်းတရားသည်ဘဂဝန္တဘုရားရှင်ကိုယ်တော်မြတ်ကဘိဘဝိတတိနာမနှိမ့်ဆက်ပေသေးသည်ဘုရားအာသမတော်ရှင်ဘုရားတို့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဧဝမနုဘာဝဤသို့ပင်တကူကြည့်တော်လည်းပဲဧဝမပုံရောဤသို့ကလဘုံကံကြီးမားတော်မူတော်လည်းပဲမရဏဝတံသေမင်းရဲ့အလိုသောကတံရောက်တော်မူခဲ့ပြီဘုရားနေလေသာရှက်မရှိသောဝိတ္တတာရေစာကြောက်ရွံ့ခြင်းကင်းမဲ့၍နေပေထသောသဗ္ဗတတ္တဘိမတ္တနံတတ္တဝလုံးစုံတို့ကိုချွင်းကျက်မထားဘဲနဲ့နှိမ့်ဆက်တတ်တဲ့သဘောရှိတဲ့မရဏဝတံသေမင်းရဲ့အလိုသောကတံဆက်ရောက်တော်မူခဲ့ပြီဘုရားလို့အာသမအာနန္ဒောရှင်အာနန္ဒမတေသူမြတ်ကဂါထာယဂါထာပုတ်ပြန်ဣဇာပါတိရွှေနရောကြအောင်လျောက်ထားတော်မူခဲ့ရှာလေတည်းတယိဓမ္မာတိသံတတံကထာနာဘိဘဝိတတိအာသမတော်ရှင်ဘုရားတို့တသမထိုကြောင့်တယိတံတတတိသံဒုသို့သဘောရှိသောနေလေးစာရှက်ကင်းမဲ့စွာသောဝိဒတာရေစာကြောက်ရွံ့ခြင်းကင်းမဲ့၍နေပေထသောဒီစကားရတဲ့ကပြိဿရဲ့ဒီပဲရှိရှင်အာနန္ဒာလျှောက်တာလောကရဲ့အထွတ်အထိပ်ပါရမီနဲ့ဆိုလို့ရှိရင်လည်းဘုရားရှင်ကအမြင့်ဆုံးပဲဘုံကံနဲ့ကောင်းမှုနဲ့ဆိုလို့ရှိရင်လည်းပုံညရဲ့အထွတ်အထိပ်ကုသိုလ်နဲ့ပတ်သက်လာရင်လည်းဘုရားရှင်ဒီအထွတ်အထိပ်ကျင့်စဉ်နဲ့ပတ်သက်လာရင်လည်းအထွတ်အထိပ်ပဲဉာဏ်နဲ့ပတ်သက်လာရင်လည်းအမြင့်ဆုံးပဲခန္ဓာကိုယ်ရဲ့จิตသိနဲ့ပတ်သက်လာရင်လည်းပဲမဟာပုရိသလက္ခဏာ32ပါးနဲ့ရှင်သောကြောင့်ဘာဖြစ်လဲအမြင့်ဆုံးအမြတ်ဆုံးဒါလောက်အထွတ်အထိပ်ကဘာရဲ့အထွတ်အထိပ်တတ္တလောကရဲ့အထွတ်အထိပ်နတ်မြမာတို့ရဲ့အထွတ်အထိပ်ကိုရောက်နေတဲ့မြတ်စွာဘုရားကိုရောမြတ်ကိုပရိသတ်ရေစကားတစ်လုံးနည်းနည်းရုပ်ရင်သိခန္ဓာတော်တတ်မလို့ဆိုပြီးတော့သေမင်းကကြံတယ်လို့ဆိုပါစို့အဲ့ဒီသေမင်းကပရိသတ်ရေကြောက်เสียရှက်เสียမကောင်းဘူးလားဒါလောက်လောကရဲ့အထွတ်အထိပ်ပုဂ္ဂိုလ်ကြီးသတ်ရမှာပရိသတ်ရေကြောက်ဖို့လည်းကောင်း
ပြီးတော့အဲ့ဒီအမှုကြီးလွန်ကျူးမိလိုက်ရင်ရှက်เสียလဲကောင်းတယ်ဒါပေမဲ့လည်းပဲတင်စားပြီးတော့ဗာပြောလဲနေလင့်စာဒီသေးမင်းဟာဘုရားကိုတောင်မှချမ်းမထအရှက်မရှိဘူးတဲ့ဝိတသာရိဇံဘုရားကိုတောင်မှချမ်းမထဗါတဲ့လေအကြောက်တရားလည်းမရှိဘူးသဗ္ဗတတ္တာပိမတ္တနာတတ္တဝအလုံးစုံတို့ကိုကျွဲကြံမရှိချွဲကြံမရှိပဲနဲ့နှိမ်နှင်းတတ်တဲ့မရဏံသိမင်းသည်ကထံကတ္တမကာရဏပဲအကြောင်းကြောင့်မာတိသေးငါတို့လိုဘုံကံပါရှားတဲ့ပုဂ္ဂိုလ်တို့ကိုနာပိဘဝိတ္တိမနှိမ့်ဆက်ပဲရှိနိုင်ပါတော့အနိအပိဘဝိတ္တိဧဝနှိမ့်ဆက်မိသာလင်သည်ဣတိဣသောဒီနေနေတိုင်းပြစ္ဆွေကိတပဆင်ခြင်းသုံးသအပ်တယ်လို့အသမအာနန္ဒောရှင်အာနန္ဒမတေသူမြတ်ကကာဒါယကာတာပုတ်ဖြင့်ဧဇာပါတိသံဃာတော်ပေါင်းရဲ့ရွှေနတော်ကြာအောင်ကောင်းစွာမသွေလျောက်ထားတော်မူခဲ့ရှာလေတည်းရရှိရသာဓုကိလနာမှာပရိသတ်ရေပရိသတ်ဘယ်နှမျိုးလာပြီးတော့ဘုရားမြတ်စွာကိုပူဇော်သွားတယ်လေဗျမပရိသတ်ရဲ့ကိုစားသဟံပတိနတ်ပြည်6တပ်ကနတ်တို့ရဲ့ကိုစားတရားမင်းနော်ပြီးတော့မှသံဃာတော်တို့ရဲ့အရိယာသံဃာတို့ရဲ့ကိုစားဆိုကြပါစို့ဗျယဟန္တာသံဃာတော်တို့ရဲ့ကိုစားအရှင်နုရုဒ္ဓဆိုကြပါစို့ပုထုဇဉ်နဲ့အောက်သိက္ခပုဂ္ဂိုလ်အလုံးတို့ရဲ့ကိုစားကတရှင်အာနန္ဒာအဲ့ဒီလိုဂါထာပုဒ်တွေနဲ့အသီးသီးပူဇော်သွားလိုက်ကြတော့ဘုန်းကြီးကဟိုမနေ့တုန်းကပူဇော်ပဲသွားပြီးတော့ဒီတိုင်းမှတ်ရတယ်။ဩကိုယ်စလဲတွေအသီးသီးသူ့အလှဲ့နဲ့လာပြီးတော့တော်ဘုရားကြီးကအတိမပူဇာဆိုပူဇော်သွားကြတာ။ဘုရားရှိနာမှာဘုရားရဲ့ယုတ်ကလတ်တော်အနိနာမှာမြမာတွေနတ်တွေနဲ့တန်ဃာတော်တွေပူဇော်ချတာနဲ့တထထဲများဖြစ်နေပြီလားလို့ဒီလိုစိတ်ထဲဘုန်းကြီးတို့ကသွားပြီးတော့အသောကကိုဖြေဖို့ပေါ့လေဒီလိုကြိုးစားမိပါတယ်ပြိတ္တကြီးလည်းဒီတိုင်းပဲကြိုးစားကြမှာပါနော်အဲဒီလိုဘုရားနဲ့ဘုရားရှင်ကိုရမရဲ့ယုတ်ကလတော်ကိုရှင်အာနန္ဒာရှင်နုရုဒ္ဓတို့နဲ့နတ်မြမာများကသကောင်းယံဂါထာပုဒ်တွေနဲ့အပတ္တယပူဇော်ပြီးတော့